Sauna sire tukan Zohang kaba Zohang kabilu piodale no kapado lo piode Hobi no Dame Dini kaba uche Mosi ye yita de jempai tema Mosi ka Asauna puyakenga Puyakedi bale Kongkene michiku pansende lo piota bade Sudo dini Edi jempai Napaiku Chide kama Edi Zohang piodale no kapado ka Bituku piodale Puyaken Kongkene michiku pansende puyasin Puyanke go piota rapide. Sudo dini Zohang de ma jono piento yao. Zohang de ma pienchide kama. Ema Asauna no kapado si no kapado di Puyanke ne tushide. No kapado ka Puyanke ne tushide. Sajang tongjang di ma. Sajang tongjang shide. Namati sajang ma Asauna no kapado shide. Edi no kapado ga Puyanke ne tushide. Edi no kapado di le Puyanke pide lo dini Zohang ka Pumpiata da pide Akang ni kupade kama Tu no kapado di Asauna Puyanke ne tushi No kapado di Kateng no ayano gu pansendo mui Pansendo muchin ne ken lo le pido Tasong Takumya masi Tu no kapado na ateshi Tu atet di ne Ludowi alem pidi Tu alem di mong mai nai lenjoy Mong mai di makamayu ya Sudo dini Edi no kapado ka ateshi No ateshi Ate pide hello dini Jano tu ya da pide Edi ate tema le alenshi de hello dini Jen saka pyo de Sudo dini kaba uchen ku pien chide kama Payaka Pisi su pirama tuye No to saka Amen Tuye no to sakane aya khataku phansen ma phansen mula phansen ne bia shin pide Eda jamo dini chano chuma do ye tita ma dini phanya khin pide no kapado Pirama no taku ka ro akhang ye seli ku chano no seli ku chano pian chi yaung Seli ku pian phai ba Zohang ka ji tit ang ye seli ma Ama belo ji tha da le sudo No kapado di le babila le Luyati apit kanju yue Chi yu do ne lagong Tisa do ne lagong pisong lien Nga do duen tin Dini do mudi pi yue Kame do nai tapati do ta do yi Bong ke do Nga do yi bong ku Bong do ku Nga do di mienya chabi So edi no kapado ka Luyati kande lo pyo la ma pyo bula Sudo dini Kongke mongka ni Sencho de Luya di kanyu de tuka betule Betule Yeshu amen Hallelujah Yeshu punya pide Sudo dini Zohang jengka Asauna sire no kapado punya pide Edi punya kenka Loka machola de Luya di kanyu de So edi luya di kanyu pide ma Chano do duen No bono Chiju do ne lagong Tisa do ne gong pisong le Nga do duen Tini do No Tini do mudi piju hede Nga do duen ti de Nga do duen shi de lo dini Zohang shaka pyo ta de Sudo Dini no kapado pyo de kama Di Zohang jampai te ma Yishu kido gule pyo ta pite Hallelujah Amen Hallelujah Ena jamo dini miswe Dini Kamero taro Tension do winning do Tongpa the super yapide To do ye Tongpa the super payake No tosaka payake build it aya along di Taro busy Tension do winning no busy Kamero pia busy Build it aya along gadini No kapado lo dini Junodo Tamada pide Edi no kapado tema Dini junodo atwet Dini ayakatengu Pisi de takuri attention chindi aya along di kudini kuna patware hebya khanjili ange sendi ma chno tu ya rapid amen Ena chano dini chano do yete tama dini chano do yete tama chano yi yong ji chinkan chano myan nai de zati uto di myan nai de achini di myan nai de lu tiyaw yaw paw ma chano do yong ji chinku chano do tha de kha ma chano do myan nai de aya along di ka ba phila le takha tali su yo tat de Lu tiyaw ka takha tali pyat chit tat deဟုတ်တယ်နော်
အဲ့ဒါကြောင့်အဲ့ဒီလူတယောက်ပေါ်မှာမျက်နှာတဲ့ပစ္စည်းပေါ်မှာငွေကြီးပေါ်မှာကျွန်တော်ယုံကြည်ခြင်းထားတဲ့အခါမှာဒီအရာပစ္စည်းတွေပြတ်တဲ့အခါမှာလဲကျွန်တော်ယုံကြည်ခြင်းကဘာဖြစ်တာလဲအားနဲ့တတ်တယ်ကျွန်တော်ရဲ့ဘဝတတမှာကျွန်တော်ရဲ့အမှုတော်ဆောင်ခြင်းရဲ့ဘဝတတမှာကျွန်တော်ယုံကြည်ခြင်းကကျွန်တော်ဘယ်သူဘယ်ဝါပေါ်မှာကျွန်တော်မထားဘူးယနေ့ထိအတင်းတော်မှာကျွန်တော်မျက်နှာပြောတယ်ငါတို့တင်းတို့ရှာကဗမာစကားတာမပြေဘူးစကားဝိုင်းတယ်အမျိုးမျိုးကျွန်တော်ကိုနှုတ်ဆက်ပြီးတော့မှတနားတရားဟောတယ်ချွေးတွေထွက်တယ်ရှာမတရားလည်းနားမလည်ဘူးတဲ့ကြည့်လိုက်ပါလားဒီကျွန်တော်တို့ရဲ့သူတယောက်ရဲ့အသက်တာပြောတဲ့စကားပေါ်မှာအမွေအရာပေါ်မှာရှက်ခိုင်ပြီးကကျွန်တော်ရဲ့ယုံကြည်ခြင်းကိုထားခဲ့တယ်ရှိရင်ကျွန်တော်စနစ်ပြအမှုတော်ဆောင်နိုင်မှာမဟုတ်ဘူးကျွန်တော်အားကုန်မယ်ကျွန်တော်လဲမယ်ကျွန်တော်ဘုရားကျမ်းတော်မှာတွားခြင်းနဲ့စိတ်မရှိတော့ဘူးဒါမဲ့ဒီနေ့ကျွန်တော်ရဲ့ယုံကြည်ခြင်းကလူတွေအပြည့်ဝစုလူတွေအမှုအရာလူတွေဘယ်လောက်ပဲပြောပါစေဆက်ခိုင်ပြီးယုံကြည်ခြင်းကဖယားकेနှုတ်ကပတ်ပေါ်မှာမူတည်တဲ့တော့ကြောင့်ဘယ်တော့မှကျွန်တော်ယနေ့အထိကျွန်တော်မလဲဘူးအာမင်မားလည်းမမားဘူးမနေ့က Facebook ပေါ်မှာကျွန်တော်မလေးရှားကနေဘယ်သူလဲမသိဘူး10ဘူးတဘူးမပြီးဆယ်မလို့တော့ဘူးအဲ့ဒီ10ဘူးတဘူးကယေရှုဖြစ်တယ်လို့ပြောနေပါတယ်နော်ရှက်တိုင်းကကျွန်တော်ကိုပြောတာကိုကျွန်တော်ကိုယ်တိုင်မနေ့ကနားထောင်တဲ့ကတော်တော်စိတ်လာတယ်အခုမာယွတ်နေတဲ့ဩဝါဒတွေမာယွတ်နေတရားဟောချက်တွေ YouTube ထဲမှာအဲ့ဒီရှာတွေကိုကြည့်ပါလားတကယ်ပဲဖျားเจ้าမှာတွားတဲ့လူတွေကျွန်တော်တို့ချင်းထဲမှာလည်းရှိတယ်နိုင်မပြောက်ဘူးဖျားခင်တုံးပူနေတဲ့ရှာတွေကိုဝေဖန်တယ်အဲ့မဲ့သူတို့ကဖျားเจ้าထဲမှာနှုတ်ကပတော်ဝင်လာလို့ဝေမငါဘူးပဲ YouTube ထဲမှာပဲသူတို့က online ထဲမှာပဲအားရှိဆိုတော့ဒီနေ့ကျွန်တော်ကျမတို့တက်တာထဲမှာယုံကြည်ခြင်းကအင်မတန်မှရည်ရှိတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့ယုံကြည်ခြင်းကနှုတ်ကပတ်တော်အဲ့ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ဘယ်လိုသိမှာလဲကျွန်တော်ဗျာဒိတ်ကျမ်းပိုက်ဗျာဒိတ်အခန်းကြီး7ငယ်73ကိုဖတ်ရအောင်ဗျာဒိတ်အခန်းကြီး7ငယ်73ကိုဖတ်ရအောင်ဗျာဒိတ်အခန်းကြီး7ငယ်73ကိုဖတ်ရအောင်အဲ့မှာပြတဲ့ခါကြီး7ငယ်73မှာအလုံးတကွာပကြရတဲ့နေ့တော့အသွေး၌နစ်ပြီးတော့အဝက်ကိုဝတ်တိဘုရားသခင်ရဲ့နှုတ်ကပတ်တော်ဟူတော့အမည်ရှိ၏ဆိုတော့အသွေး၌နစ်ပြီးတော့အဝက်ကိုဝတ်တယ်ဒီနေ့ပြတဲ့ကျမ်းပိုက်ထဲမှာဒီနေ့သခင်ယေရှုကတင်းနဲ့ကျွန်ုပ်ရဲ့အပင်အားလုံးကိုသူ့ရဲ့အသွေးတော်နဲ့ရှိတော်ပြီးတော့မှအဲ့ဒီအသွေးနဲ့နှစ်ထဲမှာအသွေးထဲမှာနှစ်တဲ့အဝတ်ကိုဒီနေ့ဖယားရှိမှဝတ်ပြီးတော့မှသူရောက်နေတာဖြစ်တယ်ဟာလေလုယာဖယားရှိမှတွားပြီးတော့မှသူ့ရဲ့လေဝါကားထဲမှာသူနဲ့သူ့ရဲ့အသွေးအားလုံးတွေကမိပေါ်မှာကျက်တာမဟုတ်ပဲနဲ့ဖယားရှိမှသူ့ဝင်ပြီးတော့မှဒီနေ့အဲ့ဒီအသွေးတော်နဲ့ဒီနေ့ကျက်စာပြည့်တဲ့ကျမ်းပြပါမှာဘယ်လိုပြောတာအသွေးနဲ့နှစ်ပြီးတော့အဝတ်ကိုဝတ်တယ်တဲ့နော်ဖယားကေနှုတ်ကပတ်တော်ဟူတော့အမည်ရှိတယ်အဲ့ဒါကကောင်းကင်နိုင်ငံမှာကောင်းကင်မှာယေရှုခရစ်တော်ရဲ့နော်သူရဲ့ဝတ်တဲ့အဝတ်အသွေးနဲ့နစ်တဲ့နော်အဝတ်ကိုဝတ်ပြီးတော့မှအဲ့ဒီဝတ်စားပေါ်မှာအဲ့ဒီယေရှုပေါ်မှာဖယားနှုတ်ကပတ်တော်လို့သူရေးထားတာဖြစ်တယ်အာမင်ဟာလေလုယာအဲ့ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဒီနေ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကယေရှုခရစ်တော်ပေါ်မှာကျွန်တော်တို့ယုံကြည်တတ်ဖို့လိုတယ်ဒီနေ့တချို့တဲ့သူတင်သားမြေရှက်ခိုင်ပြီးကိုကြည့်ပြီးတော့မှယုံကြည်တဲ့ခါမှာယုံကြည်ခြင်းတူတဲ့ခါမှာတနေ့ကျရင်ရှက်ခိုင်ပြီးတည်မယ်ရှက်ခိုင်ပြီးတဲ့လူဖြစ်တဲ့တော့ရင်မာရင်တတ်တယ်မာယွန်းတတ်တယ်ဟုတ်တယ်နော်ဒါပေမဲ့ရှက်ခိုင်ပြီးအားနဲ့ချက်ဒီတင်တို့တည်တဲ့ခါမှာဘာဖြစ်လဲဟာဒီရှက်ကတော့မဟုတ်တော့ဘူးငါဘုရားကိုတိတ်ပြီးတော့မယုံကြည်တော့အဲ့ဒီအတားမျိုးတွေထွက်လာတယ်အဲ့ဒါကြောင့်မို့ဒီနေ့မတူမဆူဒီနေ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကဖ
Paya the king, ye no capado, attention a payan king, attention a Yishu kiddo, attention a window, Eddie, don't bother soup in a payake ye, no capado poma, yeti piroma, attention the boo, Shaka, Apilu rapide, piroma, Eddie, no capado ka. Colendo Haji Tong Tema. Eddie Colendo Haji Tong Tema, Belugita Alestro. No capado di tendo tenai. Joy was one in the Pijuelo Dini. Colendo Chambadema, Shempoluji Taraku, Tuyabade. Colendo Haji Tong and Sechoma. Kalidoi no capatayadi. No? Kalidoi no capatayadi. Pinya Amumune. Tendo Atenai. Joy was what Tini Jay. They know the Salan the Chima Sado, the Mata Chin Amumu Apian. They a chin no go song Martin Chin, the deep pitching go Pujay. Noon when those send along there, Puyaki and sheet all night. Then they show Pasua, the Chin Suchalo. So not any Paul Luga Kalote Shim, no Kalote. You are my city, Zonji do Miak. That time I believe Podas. Kito no Capadoca, Pinia Amumun, and no tema, joy was one needed. Eddie no Capadoca, Chinodo de Tadema, Pinia Amumun, joy was one, see they come. Eddie, Chinodo, my joy, what I go to the park who pin I rapid. Amen. Hallelujah. The need to know the Tatema, to know the Tatema. No? Dini upama puyaga bangui seteng lau si de xie tuye la me papa chitu mia ni ma tuye ji sa to da tong pu lau do engji di ba di wai pian do wai pi nai ma bo no ma chang le tu ma chui wa swa si de da me tuye ji sa ka ku puya upama no puya no a ku puya Valentine ni ma de chano de no Phong ta tong tang way pi bà lá lâu tong để xin pu ya ma no ta chong me si no pin này mà pin này bu la mà pin này bu bà chăng lệ say ye đi đi nó cả bắt đầu của cho nó được ta mà bà biết là lệ chơi qua phụ lù để me si amen ấy là chân một đi đi nó cả bắt đầu cho nó mà chơi qua để khám mà đi nó cả bắt đầu cho nó mà chơi qua để khám mà tu ta phá của mà pin này bu Amen. And I tell you, no Capadoca, Dini, Tania Belmeshe, Ayakat go pants and Aya, Piano Capadopide, Amen. Piake Pide, Taro, you should keep up today. We didn't know pay happy day, Amen. Hallelujah. Eddie, Pioda Ya, Aluni Godini, no Capadolo, Kode Kama. Did you know do it at Tama? Di no Capadogo, Namele Bene, no Capado Pomatro, a David Shembene, Padru the Yayatan. No poma chano te shende kama chano zong ji chinga babira le ane tade era chamo dini Yesu ka tu te pido do shima a suyeng song do ayaka bale no kuna pato re luka kanji sesi ange shima do do le luta di chola do kha babira le zong ji chingu mi chi poma tui nai mi lo dini Yesu ka tu ye tapido ni ne tuala ni de no tu tapido ni ne tu na me le kana ri piu de anayo ka ngeng si de tu tong po ma te pido ma su tong de su ta miu tu tapido ni ne tuala da me Yesu ka tu ne tu tuala tapido do po ma ba piu da le so ngã đấy đi lúc mà đút ra trên chỗ là để khám mà ngã ấy dùng gì chi ngã cụ dùng chi nó dùng gì chi cụ đi lúc mà đi mi chi bộ mà ngã tuy mi lá Yesu cả ở đâu à suy song pít đấy à cô lu ta chú đi cả bị lu miu dùng chi là lẽ số đó现在八个upama tu đâu cả đi à mua đồ xem tiêu cả anh nào đâu cả những gì đấy ấy đi nào mà bên lại này đấy tu đâu bây giờ cô nó cả bắt đầu poma mà tì bên này mà nhất tì bên này lu tiêu về tu đâu lâu này đấy nằm mấy cái nào anh nói vậy đi ấy đi ai ya poma về tu đâu cả toa bị đâu mà bọn nó tu đâu dùng gì chính cô thà thật đấy ấy là chân một đi nè ấy thì dùng gì chính cả cho nó đâu cụ kể tiền chính pi này để dùng gì chính một
ဒီနေ့စစ်မှန်တော့ကဲတင်ချင်းပြီးနိုင်တဲ့ယုံကြည်ခြင်းကလေဝါကားတဲ့ပုံမှာတင်းနဲ့ကျွန်ုပ်တို့အတိခံပြီးတဲ့အသီးတော်ကိုတွန်းတဲ့အတက်တာကိုပြီးတဲ့ယေရှုခရစ်တော်ကိုတင်းနဲ့ကျွန်ုပ်ကမိမိကဲတင်ကျွန်ုပ်ကဲတင်ပိုင်ရှင်အတက်တခင်အဖြစ်ယုံကြည်လက်ခံခြင်းကတကယ်စစ်မှန်တဲ့ယုံကြည်ခြင်းဖြစ်တယ်စစ်မှန်တဲ့ကဲတင်ခြင်းရခြင်းဖြစ်ပါတယ်အာမင်တချို့ဒီကအဲ့လိုပြောတယ်ရှားတဲ့နေမှာကြောင့်ယေရှုဘုရားကိုယုံကြည်တာလဲလို့မြင်တဲ့ခါမှာကျွန်တော်သမီးလေကျွန်တော်သားကျွန်တော်အမျိုးသားနေမကောင်းမှုရှာဒီကူလာပြီးတော့မှဆူတောင်းပြီးချက်ချင်းနာပြောတယ်အဲ့မှာကျွန်တော်ဘုရားကိုယုံတယ်ဒါဆိုရင်သူ့ရဲ့ယုံကြည်ခြင်းကသူ့ရဲ့အမျိုးသားသူ့ရဲ့သားဖျားပြီးတော့မှဆူတောင်းပြီးတဲ့နော်ဆူတောင်းပြီးတဲ့ခါမှာအနာရောဂါပြုတ်ခြင်းသူမြင်တဲ့ခါမှာဘုရားကိုယုံတာပဲဖြစ်တယ်အဲ့ဒါမျိုးတွေကနတ်တွေလည်းယုံတယ်လို့ဇာကုတ်ကျမ်းပိုက်ထဲမှာပြောတယ်ဟုတ်တယ်နော်အဲ့ဒါဒီကအမှုအရာပေါ်မှာအချင်းဒီပေါ်မှာယုံကြည်ခြင်းဖြစ်တယ်မကြခင်မှာသူတာပြင်ပြတော့မှပြင်ပြလာတဲ့ခါမှာနော်ဘာမှမလို့တည်တဲ့ခါမှာသူ့ရဲ့ယုံကြည်ခြင်းကဘာဖြစ်တာလဲပျောက်သွားတယ်အရက်ပြန်တောက်တယ်ဘုရားကျမ်းမလာတော့ဘူးဒီနေ့စစ်မှန်တဲ့နှုတ်ကပတ်တော်ပေါ်မှာယုံကြည်တဲ့သူတွေရဲ့တက်တာကိုကြည့်တဲ့ခါမှာကျွန်တော်ကအဲ့ဒီလူတွေရဲ့တက်တာကိုကြည့်တဲ့ခါမှာဘုရားကျမ်းမှာဘုရားရဲ့မျက်မှောက်မှာသူ့ဝင်ပူရစာမှတ်တယ်အာမင်ဆိုတော့ဒီနေ့လူကကျမ်းပိုက်ထဲမှာယေရှုကဥပမာစကားပြောထားတယ်အဲ့မှာဥပမာစကားပြောတာကဘာလဲဆိုတော့ဒီမျိုးရှိတဲချင်းကိုနော်လူကခါကြီး73မှာလည်းမသိဘူးမှာဥပမာပြောတာမျိုးရှိတဲချင်းတချို့တွေကလမ်းပေါ်မှာတချို့တွေကနော်ကြောက်ပေါ်မှာတချို့တွေကရှုပယ်မှာတချို့မြေကောင်းတဲ့နေရာမှာဒါပေမဲ့ဒီနေ့စာတန်မာနကဘာကိုနှုတ်ယူတာလဲဆိုတော့အဲ့ဒီမျိုးရှိဖြစ်တဲ့နှုတ်ကပတ်တော်ကိုနှုတ်ယူတယ်လို့ဒီနေ့ကျမ်းစာကပြောတယ်။ဘာကြောင့်လဲဒီနေ့စာတန်ကနှုတ်ကပတ်တော်ပေါ်မှာယုံကြည်ခြင်းနှုတ်ကပတ်တော်ကိုကျွန်တော်တို့ရဲ့တက်တာမှာမရှိအောင်ဒီနေ့နှုတ်ကပတ်တော်ကိုစာတန်ကအမဲတမ်းပဲခိုးယူတာဖြစ်တယ်။စဉ်းစားကြည့်ပါလားကျွန်တော်တို့အင်ခမ်းမှာဇကတနာကြီးခွဲကြည့်တယ်ဘယ်လိုမှမငိုက်ဘူးဒါပေမဲ့နှုတ်ကပတ်တော်ကတနာကြီးလောက်ကြာ45မိနစ်50ပြီရှင်တော့ဘာဖြစ်တာလဲအိမ်ငိုက်လာပြီအိမ်ငိုက်တဲ့ခါမှာအိမ်ငိုက်ပြီဆိုပြီးတော့မှကျွန်တော်တို့ဘယ်မှာတော့အပြင်ထွက်သွားတယ်နှုတ်ကပတ်တော်မချတော့ဘူးစာတန်ကလူခိုးနေတာဒါပေမဲ့ဇကကြည့်တယ်အိမ်ငိုက်မျက်စိပြင်ဖွင့်တယ်ပြင်ကြည့်လိုက်တယ်နော်မျက်စိပြင်ဖွင့်တယ်ပြင်ကြည့်လိုက်တယ်အမေဒီနေ့ဖယားရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ငရုမဆိုင်တဲ့ခါမှာဒီနေ့ကျွန်တော်တို့တက်တာထဲမှာဖယားကျမ်းမှာတပတ်တလားတနစ်ဆယ်နှစ်အတူပါဝန်တော်လည်းပဲဒီနေ့နှုတ်ကပတ်တော်ကကျွန်တော်တက်တာထဲမှာအသက်မရှင်တဲ့ခါမှာဒီနေ့ကျွန်တော်တို့ဘာမှမလုပ်နိုင်ဘူးယုံကြည်ခြင်းလည်းဘာဖြစ်တာလဲမတူတဲ့ဘူးတချို့ဒီကကိုယ့်ရဲ့အဖြစ်ပြဟောင်းပေါ်မှာယုံကြည်ခြင်းထားတယ်သူရဲ့ကြီးစားဟောင်းရဲ့တပ်ပုံတွေတွေ့လိုက်သူ့အချမ်းကိုကြားလိုက်ခါမှာဘုရားချက်မလာတော့ဘူးတဲ့ဒါဆိုရင်သူ့ရဲ့ယုံကြည်ခြင်းကဘယ်မှာလဲနှုတ်ကပတ်တော်ပေါ်မှာလားသူ့ရဲ့ကြီးစားဟောင်းပေါ်မှာအချင်းဒီပေါ်မှာလား no ဒီနေ့ကျွန်တော်တို့ရဲ့ပြဿနာကြီးစားဟောင်းပါနဲ့ချင်းနေနဲ့ကျွန်တော်ယုံကြည်ခြင်းကိုမဆိုင်ဘူးမဲ့ဆိုအာမင်အခုချိန်မှာရှင်ကျွန်တော်တို့ကြားနေရတဲ့အရာကကိုဗစ်ကြောဂါအခုကိုဗစ်ကြောဂါကာကွယ်ရှိကြပြီရှင်ဒီတဲ့ဆုတဲ့ယောဂါတွေထပ်ပေါ်မှာပဲအဲ့ဒါကြောင့်မို့ဒီနေ့ဒီတဲ့ဆုတဲ့ယောဂါတွေဒီတဲ့ဆုတဲ့ခြေနေမျိုးကျွန်တော်တို့ပြန်တွေ့တဲ့ခါမှာမဲ့ဆိုရင်ဒီနေ့ဒီခါတဲ့တင်ပူကြောက်တဲ့ခါမှာတင်ဘဲမှမထွက်ရတော့ဘူးနော်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကဒီနေ့အမှုရာပေါ်အချင်းဒီပေါ်ကြားတဲ့တဲ့ပေါ်မှာမဟုတ်ပဲနဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကဖယားတကယ်နှုတ်ကပတ်တော်ခတ်တဲ့တော့အမှုအရာကိုလုံနိုင်တဲ့ခတ်တဲ့တော့အရာကိုပိုက်တာတဲ့ခတ်တဲ့တော့အရာကိုတတ်ဆွနိုင်တဲ့ဖယားတကယ်ပေါ်မှာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဇက်တည်တဲ့ခါမှာအဲ့ဒီဖယားခင်ရဲ့နှုတ်ကပတ်တော်ပဲကျွန်တော်တက်တာတက်မှာရှင်းရှင်းချစ်ကိုပြတာဖြစ်တယ်အာမင်ဒီနေ့ဆရာကအမေရန်ဆုတောင်းပေးတယ်တင်တို့များအတွက်မချမ်းမလားကျွန်တော်ဆုတောင်းပေးတယ်ကိုတော့အတင်းတို့တင်သားများအခုတချို့ဒီတတိကတော့အခုလွတ်ချနာဒီရောက်လာပြီစင်နာရောက်လာပြီ
no one comfort Jantide. Kuro to the Tadema, Chima, the Donji Gubiba. These Donji Chimasibu, the long Tadema, no capoto for my Zonji Chimasibution. Didn't deep the Chada Yapoma, Tonodoka, Joe they say that Tonodo addition. No, and at the Modini Suga, to Sui, a Sui and Sondoyaka. No, the Miji for my Zonji Chin to Milo, so that's a carpet. And at the Joma Hanji the saying is Sekoma, Zonji Chindi. Jana China Pempide, Jana Chindi, Payasacado Apempide. Amen. The need to know the way Jonchi Mayacado, Payasacapide, Lutia Piodes Camobu, not the Dendi Piodes Camobu. The Yo Piodes Saca, Pides and Baluya Male, to know Lenny Mabe. The men need to know the Jonchi, Jana Chimpide, the Jana Chinka Yitide, Temanema Ba, Beyago Chadale, Shaka Picket at the Kamatono Pio Bibi. Shaka na tongue na sema, tane long minute de kama. To no balurashin, TV phone there. No TV phone bidon the den not tongue there. The den not tongue there. Bachale suro katai de, madeng chende, tuye, no, tuye tami sick, ngane you are the main chande, tuye tu mali me, edi tenengu chare kama, bapidale, Suyang siadi lalam sila masibula sila de. Edaka loka tadeni. Tapi paya tadeng kucade kama. Edi suyang muka ni lomyo ciya rapid. Amen. Di na tong na seti jaro dini. Cuno detaku tuca tami tuca de. Cuno amena me cuno no kapat dapat. Jen sapa sutong de. Pido ma sen la pido ma. Aku cuno tami ka toto piang le la de. Piang le de sudah. Pikir ni mah, jangan tepuyan. Ameda nuya deh, tapi tak, no, nong pon, kun mon nong pon, kun mon be pon turun, ไปโรงเรียนได้แล้วคนนายสิแต่ไม่ดีนะท้องนั่นเสร็จaku di pikir ada palung jangan tidak kamar, tukar beceng mata dengan nganai kau, minit time nganai kau tak betul mah, cenok papa tak cenok cemaku, no, jangan pubar, tak ada ni jauh dah mah pubar deh, no, mulai melendi putar miye kena, papa kopi tong me, sebelum mah, enggak ni jauh naik kau mah, pengman tuan, cenok tu kunus yang melurus bu, tukar cenok pian mah pian nur deh. Seni teningan ni ceno merah di tempat long ngayen mah pong mah nganai mah tak ada kama seni teningan ni ceno ye tak ada ceng mah ceno tak tua piram ceno balu dah le puyane tu no puyane tu ceno merah dah puy rapi deh surat ini ceno tu tak tema ini jana cingka zongji cingka jana cimpi deh jana cingka ceno sekado apa yang pide surat ini hebia kanji setong ngasima ini cuma tu hobiang ni deh cuma jana deh Yesus kita ka manis ni nong kala la piang le deh Yesus kita pide amen pikir deh ni nak orang dong mah anak jauh kang yang si deh Yesus cuma tu ku no ku ni masa deh Yesus cuma tu ni atu pasi deh Yesus na melekan nalu deh Yesus ini jadi Yesus kita ka mapiang lebu haleluya haleluya tu Yesus kita ka alung ayah balik kau dijaya ini tentang tanya anak jauh ka dia petana algu bisem bubian tu Yesus kita ka lunga mapiang lebu mesej piang le sen cuma tu ka kuku siapa lubu cuma di mana labi rumah aceng le kau siapa lubu tapi ini hebia kanji tema kanji setong esima ini alu tu apa saja ini tu Yesus kini mani jani nongkala asineme mapiang male ni domoi tapi ini Yesus mapiang bu punya mapiang lebu huine no punya mapiang lebu no kapada mapiang lebu piang le tu kabe tu dile ceno do di be siapa mama Cina bu sempia jang malang Cina dekha malo sene sekabe ma Cina dekha ma messing adom block like deh block like deh atendo ma ceno nami piabu ceno ku messing ya block le tu si deh ceno ta sai na deh
都是当兵的哦。对呀，这大天嘛，那个不到最晚的时，小开变没生个多多，没生个多不落，龙王不落，嘛被他不落，就那样的。你呢，这个新闻的小开变的龙大哥，但那地的看嘛，你那地天嘛，不要看别人米大，就那嘛比我些的。你呢，就那那龙大天嘛，那那个地吧 ，TV 看你，不要看明开的时，小看龙王嘛写不。Amen。ဒီနေ့ကျွန်တော်ရဲ့ကျင်စီတဲ့တင်တို့ပေါ်မှာကျင်စီတဲ့လုံသားအားလုံးတွေကိုအတင်းတို့တင်သားတွေကကျွန်တော်တို့ရဲ့ TV ပေါ်မှာကွန်ပျူတာထဲမှာကြည့်တယ်လို့တင်တို့ကြည့်လို့ရတယ်ရှင်ဒီနေ့ကျွန်တော်ကမျက်နှာမပိတ်ဘူးလို့ကျွန်တော်ရဲ့အာမခံခြင်းဖြစ်တယ်အာမင်ဒါပေမဲ့ဒီမှာရှိတဲ့ယုံကြည်သူတယောက်တောင်းနဲ့တောင်းတင်းတဲ့လုံသားကိုဘုရားကအဲ့လိုမြင်ခိုင်းတယ်ရှင်ဒီနေ့တင်ရဲ့အမျိုးသမီးရှိမှာတရဲ့ညီကိုဒီရှိမှာနော်တရဲ့အမျိုးဒီနဲ့တွေ့တဲ့ခါမှာတင်အဲ့ဒီအမျိုးတွေကိုမြင်ရဲမလားဒါပေမဲ့ဒီနေ့ကျွန်တော်ကနင်တို့ပေါ်မှာထားတဲ့စိတ်ကိုယနေ့အထိမကောင်းတဲ့အရာကိုတခါတည်းကျင်စီတတ်တယ်စဉ်းစားတဲ့ခါမှာကျွန်တော် automatic နဲ့ကျွန်တော်ဒီအရာကိုကျွန်တော် delete လိုက်တာကျွန်တော် delete တယ် Amen ကျွန်တော်ဖုန်းထဲမှာမကောင်းတဲ့ program တွေကိုနော်ဒီလေးပူလို့လားမလို့ဘူးလားလူတယ်ဇက်ကာဒီဓာတ်ပုံဒီမဒီလေးပူရှင်တော့နေဖုန်းထဲမှာထားရှိတဲ့ခါမှာခဏမြင်လာတဲ့ခါမှာအဲ့ဒီမကောင်းတဲ့ဓာတ်ပုံဒီဇက်ကာဒီကတင်းကိုရဲ့စိတ်ကိုကြွရှိပြီးတော့မှအမျိုးမျိုးကိုနှိုးဆော်တတ်တယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာမကောင်းတဲ့အရာတွေကိုဘာဖြစ်တာလဲဒီနေ့လိုက်ပါလားအာမင်ဟာလေလုယာဒီနေ့ကနေစပြီးတော့မနေ့ဖယားခင်နှုတ်ကပတ်တော်ပေါ်မှာယုံကြည်ခြင်းထားပြီးတော့မှဒီနေ့ကျွန်တော်တို့ရဲ့တက်တာမှာမကောင်းတဲ့နော်ဘာဖြစ်လဲတမက်ချင်းဒီမုန်းချင်းကိုတိလိုက်ပါအာမင်လောဘဒီလည်းတိလိုက်ပါလားဟာလေလုယာဒီနေ့တိလိုက်ပါတင်းရဲ့တင်းမှာဒီလေးပိုက်ခွင့်ရှိတယ်နော်တင်းဒီလေးပိုက်ခွင့်ရှိတယ်အဲ့ဒါကြောင့်ဒီမကောင်းတဲ့ຢာကိုတိလိုက်ဘာကြောင့်လဲဆိုဒီမကောင်းတဲ့ຢာဒီကကျွန်တော်တက်တာမှာနော်ဝိလတ်ဖြစ်ရှိတယ်ယောဂပူဖြစ်ရှိတယ်ကျွန်တော်တို့ဘုရားကျောင်းတော်မှာနော်မုန်နေဆိုင်တယ်ကျွန်တော်မုန်နေဒီကအမတမကောင်းတယ်အတင်းတော်မှာတင်းသူတင်းသားတွေစားတယ်လို့လည်းရှိတယ်မစားလို့လည်းရှိတယ်အားလုံးရှာတော့မစားနိုင်တဲ့သူကမှကျွန်တော်အဲ့ဒီချိန်မှာတော့မှပူရတော့လာတယ်ဆိုတော့မြိုက်ပြီးတယ်အဲ့ဒါဒီမှာပြီးတဲ့လူတွေတခုဒီတချို့ဒီနှစ်ခါသုံးခါလောက်ပြီးတယ်မကုန်းတဲ့ခါမှာကျွန်တော်ဘာလုပ်တာလဲမုံနေချင်ဒီပါတွေလုပ်တယ်ခဏနေကျတော့စားချင်တယ်ဆိုခဏနေနော်လုပ်ကြပါမုံနေချင်ကအပူချင်းနှစ်ခုနှစ်ဘူးရှိတယ်ဒါပေမဲ့ကောင်းတဲ့ကျွန်တော်မုံနေရွက်ကတနေ့ကျတော့ပူမွားဒီပူဒီကလာကတ်ကြတဲ့အောက်ပါမုံနေရွက်မှာပူဒီနော်ပူဒီမြိုက်ကတဲ့ကမှာအော်ကျွန်တော်ကြည့်တော့ပါဟာနေ့လေဘက်မှာအလေပစ်ကကျွန်တော်မုံနေဒီကဘာပြလဲတီမလူလူနဲ့နော်ချုပ်တီမလူလူဖြစ်တဲ့ခါမှာကျွန်တော်ကြည့်တာအလုံးကြည့်တဲ့ခါမှာအဲ့ဒီအရွက်အောက်ဘက်မှာပူရီကတာကတ်လာတယ်ကတ်ပြီးတော့မှအဲ့ဒီပူရီကစားနေတာ။အိုးအဲ့မှာကျွန်တော်ကိုဘုရားကဘာစကားပြောတာလဲကျွန်တော်တင်းရဲ့တက်တာမှာလဲမကောင်းတဲ့အရာတွေကိုကတ်ထားတဲ့ခါမှာအဲ့ဒါကြောင့်တင်ကဘာမှမလုပ်နိုင်ဘူးတဲ့။အားငယ်နေတယ်။အဲ့ဒါကြောင့်မို့ကျွန်တော်ရဲ့မုန်နေဒီအားလုံးကိုဘာဖြစ်တာလဲရှက်ကခုဘာလို့တာလဲဖျက်လိုက်တယ်။ဖျက်ပြီးတော့မှနောက်မကြခင်မှာရှက်ကအတိတ်ပြန်မျိုးရှိပြန်ချဲမယ်အတိတ်ပြန်မျိုးရှိချဲမယ်ကျွန်တော်ပြန်ဆိုင်မှာဖြစ်တယ်။ဘာကြောင့်လဲကျွန်တော်တို့တက်တာထဲမှာ virus အဲ့ဒီ virus ဒီပူမဖျက်ခင်မကြိတ်တဲ့ဒီနေ့ပူမတွေကိုစာတန်မာနကထက်တတ်တယ်။အဲ့ဒါကြောင့်ဒီနေ့စာတန်မာနရဲ့ထက်တဲ့ virus တွေကိုကျွန်တော်တို့ကရှိပွရဖျက်နှုတ်ကပတ်တော်ကိုကောင်းမစွာကြောင့်ကြည်ဖို့လို့တယ်အာမင်ဟာလေလုယာဆိုတော့ဒီနေ့ကပောက်ကျန်ခန်းကြီး26ထဲမှာကျွန်တော်ခဏတော့ရအောင်အဲ့မှာဣဇက်ကအချင်းဒီပေါ်မှာသူအသက်မရှင်ဘူးဣဇက်ကတွေ့တဲ့တာမှာ
Paya build a scab or my do this shinde. And a general tweeted that my own muya rapid. The need the Masida Yogi to Yoshitale. The need to know Johnny Yade, Covid Joka Apen. I'm you the Tidi Garo, they know Sakapio Baling me. I made the need to know ye, to do build it, I mobile. I meant to know to do build a yago, to know young lady kama. Eddie young chinka, Eddie young chinka, to know the kanda go, to know Sadie, Cheng Tang Pidoma, to know go, Piajang Matuaong, Piajang Malana young, Eddie Ayaka, to know go, Babidale, the Kabe, Chino Lapide. I made the need to know do ye, build it, to know this chinka, to know the yo build a scabo, Mamone, Payaki build a Chicago, Jada Pulude. Emma Kabauja Hajin sending Chawang Tikaninga Ajin Pamema Emma Abraham Letet 2 P9 Pipudo a Sagong Bachima the Pan not the Pan a Sagopan Chin Sipian DPJ is it the Philiti Menji Abimelini Yaga Yamudo Twali Taula Piadile 2 10 Shaye Tendi Ego 2 Pido Matuane Nga piala tando pinay nilo. Yaku ipinay teku yoy nilo. Tempe mga ni yoy kongji pimi. Ajang muka tene te amyunoy ipi sita miyado ku nga pimi. Te aba abrama nga jeng suro saka siri atay nga pimi. Te amyunoy ko konggen cheke do miyapya shimi. Te amyunoy ale ipi sita miyado ku nga pimi. Te amyunoy apien. Lumi wapong daw di, kung jiming ako kaya challenge mi, ajang muka, Abraham di, nga sagago na tong yun, nga siyen do mu do, pinyat taya amyu do ko, social tadihu, ming do mu i, sila pi akange, senikani, sali tipen pa me, tupinay, isa di, music ko chejwe, tanit chindwen, asataya do, atinan ko zay li Taula Piadile, Kongji Pido Mutapin, Tudi, Chipoje, Alway si Tayong, Tu Telien, Sipua Osa, Miapia Swapili, Tu Su Noa Sumia, Chumiane, Pisong Chaiwai, Tu Jang, Filiti Ludodi, Tuku Musu Chai, Ken, Dima, Dicheng Masien, Ijeka, Asagongpa. Tu apele tema tu yau ni de edi miu ma yau de kama edi ni ma yau de kama tu ape khansa talu apele ekadu ba pian twa de tu ape khansa talu tu le ba phit da le ekadu pi ma tu pian le ekadu pi ma sa sia di myai shi de no sapa di aya di alu ko pi song de so da tu ti de eda jam lo ije ka tu ye lu mya along di ko Ke menepien to along pian menepien ma Jono duka dika ni tua bidoma eko tu pian le ma pide Dima asagong pa yau bi sa shema shiro bu ba be lo ba ma om yem chim shiro bu lo Dini ije ka tu mien ni ya de di aya po ma no tu ye lu myu mya ko usong like de De cheng ma jono myanmar pi ko chi de kha ma ba phi da le Aku si de suya di ka anating like de Along ti de No kaba po ma si de nangan ti ka si boy pay like bi si Myanmar nangan ma ba lo ma le Mita su di se ye me la ke khe me la Yinung te like de kha ma ke khe ma bo Ta cha nangan ka ni pu de pisi ko ma pu khai do bu sin pay like bi sin Jono do di ma si de mita su along di ka ke khe me Santa Bigu ta tong ne wai de se ai chen tong tong ne Jono wa ya me chen ai jono wai chen ne san dong ma shi do bu phi me Aku jono do Facebook ma YouTube ma chong ya de tu ri ye pyao de tu ri ye pyao da ko a long a na thong cha de Jono do ti lu myu phit de kha ma naw ma ja khe ma Myanmar naingan ma sa kong pa yauk me sin ye dukha yauk me so da a long ti pi ta phit de Amen ti la ma ti bu la ti de Da me di ni Myanmar naingan ma te mita su ye ke ten chin ya shi phen di ma si de yong chi tu ta wu chi ne myu shi ku lo da phit de Amen e da ka phayai no ka phat do phit de
ယားကရေးချက်ရှိမှာဘာပြောတာလဲအေးရဲတဲ့အခုတူပြီမသွားနဲ့တင်းစီတဲ့နေမှာဆက်လက်ပြီးတော့မှဘာလို့တာလဲမြို့ရှိကျဲခိုက်ပါရှေးဦးတေမောင်ထုကဘယ်လိုပြောတာလဲမြို့ရှိကိုမစားနဲ့မြို့ရှိကိုမစားနဲ့မြို့ရှိကိုစားတဲ့ခါမှာကျွန်တော်တို့ဘာမှမရတော့ဘူးအဲ့ဒါကြောင့်ဒီနေ့အီဂျစ်ကဖယားစကားကြလားမကြားဘူးလားကြားတယ်ဒီနေ့မိတ်ဆွေဒီနေ့ဒီလူမျိုးဒီနေ့ကျွန်တော်တို့တက်တာထဲမှာဒီလူမျိုးချီတီထဲမှာဒီနေ့ဖယားကတင်းပေါ်မှာဒီနေ့ဆက်ခိုင်ပြီးအပြင်ကျွန်တော်အပြင်စကားပြောတတ်ပါမယ်တခါတလေကျွန်တော်တို့ကဖယားတာမကြားတဲ့ခါမှာဖယားကသူ့ရဲ့တောင်းတဲ့လူဒီပေါ်မှာစကားပြောတတ်ပါတယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံမှာဒီလူမျိုးအချင်းနဲ့စစ်အာဏာအစိုးရကလည်းအာဏာမပေးချင်ဘူးဆိုရင်မပေးဘူးဆိုတော့ဒီနေ့ကျွန်တော်တို့ရဲ့မိသားစုတွေကတော့တော်တော်ဒုက္ခရောက်မှာပဲဒါမဲ့ဒီနေ့ဖခင်ကအရာခတ်တဲ့ကိုတည်တော်ဖခင်ရှင်ဖြစ်တယ်အာမင်ဟာလေလုယာအဲ့ဒါကြောင့်ဒီမှာရှိတဲ့ယုံကြည်တော်ရောက်ရှိတိုင်းဒီနေ့သင်ရဲ့မိသားစုနံပါတ်1မှာနံပါတ်2မှာသင်ရဲ့ကြီးစွာနံပါတ်3မှာသင်ရဲ့နိုင်ငံအတွက်ကျွန်တော်တို့ဘာလို့ရမှာလဲမြို့ရှိချရမှာဖြစ်တယ်အဲ့မှာဣဇက်ကမြတ်မှာဘုရားစကားကိုကြားတဲ့အခါမှာသူမနဲ့ထားလာတယ်ကဲငါသားသမီးတို့တွေ့ကြမြအားလုံးကိုခေါ်ပြီးတော့မှကဲကျွန်တော်တို့အခုတို့ပြီမတော်တော့ဘူးကျွန်တော်တို့ရှိတဲ့နေရာမှာအစာကောင်းပါရောက်တော်လည်းပဲဆင်းရဲဒုက္ခရောက်တော်လည်းပဲဒီနေ့ကျွန်တော်တို့မြို့ရှိကျဲပြီးတော့မှစပါးဒီကျွန်တော်တို့ပြန်ဖို့ဒီယုံစံဒီကျွန်တော်တို့စပါးဆိုင်ကျဲရအောင်ဆိုပြီးတော့မှဣဇက်ကသူ့ရဲ့လူအားလုံးကိုအဲ့ဒီနေရာမှာပဲစပါးပင်စိုက်ခိုင်းတယ်စိုက်တဲ့အခါမှာဖခင်ကအဲ့ဒီနေ့မှာအစတရားတော်ကောင်းချီးမင်္ဂလာပေးတယ်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာလူများဒီကအဲ့ဒီဣဇက်နဲ့အတူနေတဲ့ဘေးပတ်ဝန်းကျင်မှာအစာကောင်းပါရောက်နေတယ်စားရမရှိဘူးနော်အစာကောင်းပါရောက်နေတယ်ဘာမှသူတို့ကတူနွားတွေဘာမှမရှိဘူးဒါပေမဲ့ဣဇက်ကဖခင်နှုတ်ကပတ်တော်ကိုယုံကြည်တယ်အာမင်ဖခင်နှုတ်ကပတ်တော်ကိုယုံကြည်တယ်ဣဇက်ကဖခင်ပြောတဲ့အတိုင်းပါပြတာလေအသက်ရှင်တဲ့မြို့ရှိကျတဲ့ခါမှာသူများတွေကအစာကောင်းပါရောက်တော်လည်းပဲဆင်းရဲဒုက္ခရောက်တော်လည်းပဲဖခင်ရဲ့စကားကိုနားထောင်တဲ့ဣဇက်ရဲ့အမျိုးအားလုံးတွေကဣသေလအမျိုးအားလုံးတွေအဗြဟံရဲ့အမျိုးအားလုံးတွေကအဲ့မှာကြွယ်ဝချမ်းသာခြင်းကိုဘယ်ကအဲ့ဒီနေ့မှာပဲပြတယ်အာမင်ဟာလေလုယာချစ်တော်ညီကိုမောင်နှမအားလုံးဒီနေ့ကျွန်တော်ကျမတို့အသက်တာမှာဒီနေ့ကျွန်တော်တို့လူချင်းနဲ့ကြွယ်ဝချမ်းသာခြင်းကဖခင်မှာရှိတယ်ဆိုတာနှုတ်ကပတ်တော်ထဲမှာရှိတယ်ဆိုတာဒီနေ့အားလုံးကိုကောင်းကောင်းပြောချင်တယ်ကျွန်တော်တို့ရဲ့လူအပ်တဲ့ရှားပေါ်နေတဲ့ရအားလုံးတွေကဖခင်နှုတ်ကပတ်တော်ထဲမှာအားလုံးပြည့်စုံတယ်ဆိုတာအားလုံးကိုဆရာကသိချင်တာဖြစ်တယ်သိရှိချင်တာဖြစ်တယ်အခန်းငယ်15လောက်ရောက်တဲ့ခါမှာဘယ်လိုပြောတာလဲနော်သူဒီကြီးပွားရွယ်တဲ့အလွယ်စစ်စင်ကြီးဒီတိုင်အောင်သူတလက်ရှိပွားဥစ္စာမြတ်ပြတ်စွာဖြစ်လေနော်အဆဆမှာသူ့မှာဘာမှမရှိဘူးဒါပေမဲ့အဲ့ဒီဘုရားစကားကိုကြားပြီးတော့မှမြို့ရှိကျဲလိုက်တဲ့ခါမှာဘာဖြစ်တာလဲဘုရားကဣဇက်ကိုကောင်းချီးပေးတယ်တူနွားတွေတူတွေနွားတွေကျွန်းဒီဘုရားကပေးတယ်ဒီနေ့2021မှာမစ်ရှင်ကျွန်တော်တို့ရဲ့အသက်တာမှာဒီနေ့မှာဆိုရင်အားလုံးဘုရားကြောင့်ပြီးခဲ့တဲ့နေ့လိုပုံမှန်တက်လို့မရတဲ့သူကြောင့်ရှက်ကအဝတီတော့အသေးနာမတူရှိမှာတရားဟောမှာလည်းကျွန်တော်မထည့်ပါဘူးဒါပေမဲ့ဖယားခင်ကလူတချို့ကိုတုံးပြပြီးတော့မှအဝတီတော့အသေးနာကိုတစ္ဆာရှိစွန်နဲ့ကျွန်တော်နာမည်ပြောတစ္ဆာရှိစွန်နဲ့စာအိတ်နဲ့ထဲလိုက်တဲ့ခါမှာအော်ကိုတော့ကြည်ယူတင်တယ်ဒီလူတွေတက်တာကိုသူတို့ရဲ့2020မှာသူတို့မိသားစုမှာဖယားကကိုယ်ကာမဆမယ်ဆိုတာကျွန်တော်ဖယားရဲ့
别的用把用ကျွန်တော်မြင်ထားတာဖြစ်တယ်ဒီနေ့မိတ်ဆွေဒီနေ့ကျွန်တော်တို့မြန်မာပြည်ချင်းကိုကြည့်ပါလားဆရာနာရှင်ဒီကလည်းလက်မစော့ဘူးအာနာဖက်မပြေးဘူးရှင်တော့အပိတ်ခံမှာပဲဒါပေမဲ့ဒီနေ့တင်းမိသားစုအတွက်ဒီနေ့တင်းမြို့ရှိကျဲပါဟာလေလုယာအူတီတော့အတီးနန်2021မှာအတွက်တင်းရဲ့ပထမအဦးဆုံးရတဲ့လောအခါကိုဖယားအတွက်စကပ်ပါဟာလေလုယာယုံကြည်ခြင်းနဲ့လုပ်ပါအဲ့ဒါကြောင့်မို့ဒီနေ့အဲ့ဒါကကျွန်တော်တို့ရဲ့တက်တာမှာအမေရန်ဖယားကောင်းခြင်းကပြေဖို့ဖြစ်တယ်နောက်တစ်ခုကတော့ကျွန်တော်ဓမ္မရာဇဝင်ထဲမှာကျွန်တော်တွားရအောင်ဓမ္မရာဇဝင်တမစာဆောင်ထဲမှာအလုံးတိပိတာဖြစ်တယ်ဒါပေမဲ့ဒီနေ့ဖယားခင်ဖုံးပြချက်ကိုကျွန်တော်ပြင်ကြတဲ့အခါအမတမခွန်နိုင်ရတယ်ဓမ္မရာဇဝင်တတိယစာဆောင်ခန်းကြီးဆက်တတိယစာဆောင်ခန်းကြီးဆက်ခေါငယ်စစ်ကနေဆက်ချောက်ဖြစ်တယ်အမတိကနေကျွန်တော်လိလာတဲ့အခါမှာဆရာမဖတ်တော့ဘူးအမတမဖယားရဲ့လောကပတ်တော်ထဲမှာကျွန်တော်တို့ရဲ့အသက်ရှင်ခြင်းကိုရှိတယ်ဆိုတာကျွန်တော်သိရတာဖြစ်တယ်အီလိဆက်ကနော်အီလိဆက်ကသူပြောလိုက်တယ်ငါအခွင့်မရှိပဲအေတန်ကာလပလုံးမူးမရွာနေမကြရဘူးအာဟန်မန်ကြီးပြောလိုက်တဲ့ခါမှာအီလိဆက်ပြောတဲ့အတိုင်းအဲ့ဒီနိုင်ငံမှာလူကမူးမရွာတော့ဘူးနေမကြတော့တဲ့ခါမှာဘာဖြစ်လာလဲအစာကောင်းပေါက်ရောက်တယ်အဲ့မှာအာဟန်မန်ကအီလိယာကိုတပ်ဖို့ရရှာတယ်ဘုရားကပြောတယ်အီလိယာတဲ့နော်အေးရမှာထွက်ပါတဲ့နော်အရှိတော့ပြောင်းရွေးရောရမစ်တဖက်နော်ခရစ်ချန်နာမှာပုံချံရွေးနေလို့နော်ခရစ်ချန်နာမှာပုံချံရွေးနေပါတယ်အီလီယာကဖယားပြောတဲ့စကားကိုသူယုံတယ်အာမင်ဟာလေလုယာအဲ့မှာဘာကြောင့်လဲအာဟမန်ကအီလီယာကိုတတ်မှာဖြစ်တယ်တွေ့တဲ့အခါမှာတတ်မှာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီနေ့ဖယားကအီလီယာကိုပုံချံခိုက်တယ်တခြားမှာနော်တခြားနေမှာပုံချံခိုက်တယ်ပြီးတော့မှအဲ့ဒီချမ်းနာမှာပုံချံပါတယ်နော်အဲ့ဒီချမ်းကြီးကိုတောက်ပြီးတော့မှတဲ့အဲ့ဒီချမ်းကြီးမာနေပါတယ်တရားတော်ကငါအမင်းပြီးတော့မှတဲ့ကိုတရားတော်ကိုတုံးပြီးတော့မှကျွေးမွေးခိုင်းမယ်ဟာလေလုယာဟာလေလုယာဒီနေ့အကြီးဆုံးတော့အရာကအီလီယာကအဲ့ဒီချိန်မှာဘုရားနှုတ်ကပတ်တော်အတိုင်းအသက်မရှင်မတော်လာဘူးရှင်သူအတေတချင်းခါမှာပဲဒါပေမဲ့အီလီယာကဖယားပြောတဲ့စကားကိုသူအမတမကြုံကြည့်တယ်သူပြောတဲ့အတိုင်းဘာဖြစ်လာလဲလုပ်တယ်အဲ့ဒါကြောင့်ဒီနေ့ယေရှုကယောဟန်ခန်းကြီး6နောက်ဆက်ကအမြင်ဆုံးသွားမယ်ယောဟန်ခန်းကြီး6ငယ်29အရင်ကျွန်တော်အဲ့မှာကျွန်တော်ဖတ်ပြချင်တယ်ယောဟန်ခန်းကြီး6ငယ်29မှာယေရှုကဘာပြောတာလဲဆိုတော့28မှာနော်28ကနေစပါမယ်မှာသူတို့ကလည်းဘုရားခင်အလိုတော်နဲ့နေတော့အချင်းကိုတင်းစီချင်းကအဘယ်တော့ပြုတ်ရမနေကိုမိရှုပ်ကြရဲ့ယေရှုကလည်းဘာပြောတာလဲဘုရားသခင်စီလွတ်တော်မူတော့သူကိုယုံကြည်ခြင်းအချင်းကအလိုတော်နဲ့နေတော့အချင်းတီးဟူတော့မိန့်တော်မူဘုရားသခင်စီလွတ်တဲ့သူကိုယုံကြည်ခြင်းကဘုရားခင်ရဲ့အလိုတော်နဲ့နေတဲ့အချင်းဖြစ်တယ်အာမင်ဟာလေလုယာဆိုတော့အဲ့မှာယာကုပ်ကျမ်းပိုက်ထဲမှာကျွန်တော်တို့ဘယ်လိုပြန်သိရတာလဲဆိုတော့ယာကုပ်ခန်းကြီးနစ်အငယ်26ကိုပြန်ဖတ်ရအောင်ယာကုပ်ခန်းကြီးနစ်အငယ်26ကိုဖတ်တဲ့အခါမှာယာကုပ်က26အရင်ဖတ်မယ်နော်ယာကုပ်ခန်းကြီးနစ်အငယ်26ဝိဒန်နဲ့ကဲတော့ကိုဒီအတီဖြစ်တဲ့ကဲတော့အချင်းနဲ့ကဲတော့ယုံကြည်ခြင်းနဲ့အတီဖြစ်တယ်နော်ဒီနေ့ဟိုဇာကုတ်ကတော့ကျွန်တော်ကောင်းမစွာနားလည်သူကပြောထားပါတယ်လူရထဲမှာလူကဘာကြသိရှင်တာလဲကျွန်တော်အထဲမှာဖျားမုတ်တဲ့ဝိညာဉ်ရှိတယ်အဲ့ဒီဝိညာဉ်ကိုဘုရားကထုတ်လိုက်ပြီးအဲ့ဒီဝိညာဉ်ထွက်သွားပြီရှင်လူဒီခန္ဓာကိုယ်ကဘာဖြစ်တာလဲတည်သွားပြီ
အဲ့ဒါကြောင့်ယာကုပ်ကဝိညာဉ်နဲ့ကင်းတဲ့ခန္ဓာကိုယ်ကဘာဖြစ်တာလဲအတည်ဖြစ်တယ်အဲ့ဒါကြောင့်လို့အချစ်နဲ့ကင်းတဲ့ယုံကြည်ခြင်းကတည်ဖြစ်တယ်ဣလိယကဘုရားစကားကိုယုံကြည်တယ်သူကဘုရားပြောတဲ့အတိုင်းထွက်ပြီးတော့မှနော်ခရစ်ယာန်မှာသူကပုံရှံတယ်အဲ့ဒီချမ်းကြီးတောက်တယ်သူပိုက်စားတဲ့အချိန်မှာတရက်မှာနှစ်ချိန်မနေ့ပိုက်ညပိုက်နော်တုံးလုံးမရတဲ့ကြီးရတွေကိုဘုရားကတုံးပြီးတော့မှအမဲသားပဲဘုရားကနော်ဣလိယကိုကြွေးမိတာဖြစ်အာမင်ဒီနေ့မှာကြောင့်လေဣလိယကဘုရားရဲ့အသက်ရှင်ခြင်းဘုရားကိုသူကောင်းမွန်စွာနားလည်ခါမှာသူဘယ်လိုမျိုးအချိန်ပြတော့လဲဘုရားတွားခါတယ်ရှင်တွားတယ်ဘုရားလှုပ်ခါတယ်ရှင်လှုပ်တယ်ဘုရားတောက်ခါတယ်ရှင်တောက်တယ်အာမင်အဲ့ဒါကကျွန်တော်တို့ရဲ့ယုံကြည်ခြင်းကဘုရားနှုတ်ကပတ်တော်ပေါ်မှာတရှင်တဖို့ဆက်လက်ပြီးတော့မှကျွန်တော်တို့ဓမ္မယုံထဲမှာပြန်သွားတယ်က sorry အခန်းငယ်20နှစ်ကိုပြန်ဖြစ်မယ်20နှစ်ကိုပြန်ဖတ်တဲ့အခါမှာယုံကြည်ခြင်းဒီအချင်းနဲ့အတူပြုတ်ပြန်၍အချင်းအပြင်ဆုံးလင်းဒီကိုသိမြင်ရ၏လို့ဒီနေ့ယာကုပ်ကပြောထားတာပဲယုံကြည်ခြင်းကအချင်းနဲ့အတူပြုတ်ပြန်တယ်ဒီနေ့ကျွန်တော်ကယေရှုကိုယုံကြည်တယ်ရှင်ကျွန်တော်ရဲ့ယုံကြည်ခြင်းကအချင်းနဲ့ဘာဖြစ်တာလဲပြုတ်ပြန်တာဖြစ်တယ်အဲ့ဒါကြောင့်ရှင်ပေါလုကခန္ဓာကိုယ်ကတရက်ပြီးတရက်နော်ရှုတော်လည်းပဲပြည့်စည်တော်လည်းပဲကျွန်တော်ရဲ့ဝိညာဉ်ကတည်းပြီးတည်းဘာဖြစ်လာလဲပြုတ်ပြန်ခြင်းခံတယ်တခါတလေကျွန်တော်တို့ဒီလောကမှာသိရှင်တဲ့ခါမှာကျွန်တော်ခန္ဓာကိုယ်ကအားနေတတ်တယ်ပြည့်စည်တတ်ပါတယ်ဒါပေမဲ့မိတ်ဆွေကျွန်တော်ပြောပြမယ်ဒီနေ့သင်ရဲ့အထဲမှာရှိတဲ့ဝိညာဉ်ကဘုရားကအမြဲတမ်းပြုတ်ပြနေတယ်နော်အာမင်ဟာလေလုယာအာမင်ဒီနေ့ကျွန်တော်တို့ဘုရားကကျွန်တော်ကိုနေ့ရှင်တဲ့ကိုမပြုတ်ပြန်ဖို့ရှင်ကျွန်တော်တို့တည်တာကြပြီနော်ဟုတ်လားဒီနေ့ကျွန်တော်ရှင်ဘုရားကကျွန်တော်ကိုမပြုတ်ပြန်ဖို့ရှင်တင်းလို့ရှိမှကျွန်တော်ရှက်ပြီးတော့မှဘုရားရဲ့အသက်ရှင်နှုတ်ကပတ်တော်တရားဟောဆရာချက်မရှိဘူးဘာကြောင့်လဲဆိုတော့ငါကတင်းတို့တဲ့ပူဆူတယ်စိတ်ကောက်တယ်စိတ်တူတယ်ဒေါသထွက်တယ်အဲ့ဒါကြောင့်ကျွန်တော်ရဲ့မကောင်းတဲ့စိတ်ကိုခဏပေါ်ချင်တဲ့ခါမှာကျွန်တော်အမြဲတမ်း control မကောင်းတဲ့ဒေါသကိုကျွန်တော် delete လိုက်တယ်အာမင်နော်ဘာကြောင့်လဲတုံးလုံးမရတဲ့အရာတွေအဲ့ဒါကြောင့်ဒီနေ့ယုံကြည်ခြင်းတွေအချင်းနဲ့အတူပြုတ်ပြန်၍အချင်းအပြင်ဆုံးလင်းတွေကိုသိမြင်ရ၏အဲ့မှာဣလိယကယုံကြည်ခြင်းနဲ့တွားတယ်ဘုရားစကားကိုနားထောင်ပြီးတော့မှသူတွားတဲ့အခါမှာဘုရားကသူ့အတွက်လိုအပ်နေတဲ့စာဝတ်နေကြီးသူ့အတွက်လိုအပ်တဲ့အရာအလုံးမြတ်ကိုပြင်ဆင်ပေးတယ်အဲ့ဒီချမ်းသာကနေအဲ့ဒီသူတောက်တဲ့ချမ်းကနော်ခန်းငယ်9ရောက်တဲ့အခါမှာနော်ရီချမ်းခန်းချုပ်လီသူတောက်နေတဲ့ရီချမ်းကခန်းချုပ်သွားတယ်ခန်းချုပ်တဲ့အခါမှာဘုရားကဣလိယကိုနှုတ်တခါစကားပြောတယ်ဣလိယတဲ့ထပါတဲ့နော်ရှိတော့ပြမတော့ပြီးတော့မှအဲ့ဒီဇလတမြို့မှာရှိတဲ့နော်မုဆုမတယောက်ကိုငါပြောထားပြီးပြီအဲ့ဒီမုဆုမကတင်းကိုကျွေးမွေးလိုက်ပြီလူရဲ့အချင်ချီနဲ့လူရဲ့အချီနီနဲ့အသက်တာနဲ့ကြည့်တဲ့ခါမှာအဲ့ဒီပါမမရှိတဲ့မုဆုမကကျွန်တော်တို့ကိုကျွေးမိမယ်ဆိုတာဒီနေ့ကျွန်တော်တို့သွားချင်မလားကျွန်တော်တင်ကြရတယ်တချို့အမှုတော်ဆောင်ဆရာတွေကအမေရိကန်တို့တဲ့ခါမှာဟိုတယ်ကောင်းတဲ့ဟိုတယ်ဒီပဲကျူအိမ်မှာတော့မှအမေချင်ဘူးဟောကောင်းတဲ့ဟိုတယ်ဒီကောင်းတဲ့စားဒီစားချင်တယ်ဆိုတော့ကျွန်တော်ကြားတယ်ဒါပေမဲ့ဣလိယကသူသွားမဲ့နေရာကတတိယမဟုတ်ဘူးဣလိယကိုကြွေးမဲ့သူကပိုက်ဆံရှိတဲ့သူမဟုတ်ဘူးပဲရှင်ဣလိယကိုကြွေးမဲ့သူကမုဆုမဖြစ်တယ်ပိုက်ဆံမရှိဘူးဘာမှမရှိတဲ့မုဆုမကိုဖျားကဲမှာတုံးတယ်ဒါဆိုရင်ဣလိယမှာဖျားပြောတဲ့စကားတိုင်းယုံပွဲရှိလားမယုံဘူးလားအဲ့ဒီမုဆုမဘုရားကမုဆုမကိုပြောတယ်ဘသူမှဆင်းရဲတယ်ဘာမှမရှိတဲ့ကိုမုဆုမလို့ခေါ်တာအဲ့ဒါကြောင့်ဒီနေ့ကျွန်တော်ရှင်တော့ကိုတော့ကျွန်တော်မတော်ဘူးတခြားကျွန်တော်တို့တော့စပွန်ဆာကောင်းပြီးပါလားဟုတ်လားမဟုတ်လားဆရာအားလုံးစဲလို့ဆုတောင်းမယ်လို့ကျွန်တော်ယုံတယ်နော်ကိုတော့ကျွန်တော်ကိုဒီဆင်းရဲတဲ့မုဆုမအိမ်မှာကျွန်တော်မထားပါနဲ့
ကျွန်တော်တို့နော်တကယ်ချမ်းသာတဲ့လူတယောက်ကိုကျွန်တော်တို့ပြပါလို့ဆူတောင်းကောင်းဆူတောင်းပါလိမ့်မယ်လို့ကျွန်တော်ယုံတယ်ဒါပေမဲ့အေလိယကဘာပြောတာလဲဖျားပြောတဲ့အတိုင်းဘာပြောတာလဲယုံကြည်ခြင်းဒီအချင်းနဲ့လိုက်နိုင်ရတယ်ဖျားပြောတဲ့အတိုင်းအေလိယကဘာပြောတာလဲအဲ့ဒီကြီးခန်းကိုချောင်းပြီးတဲ့အခါမှာဖျားပြောတဲ့အတိုင်းသူထွက်သွားတယ်ထွက်သွားတဲ့အခါမှာအဲ့ဒီမုဆုမကိုတကယ်ပဲမြင်ပါတယ်တွေ့တယ်မုဆုမအိမ်နီးနားမှာရောက်တဲ့အခါမှာမုဆုမကထင်းခွေနေတယ်ဘာကြောင့်ထင်းခွေတာလဲဆိုတော့သူ့မှာနော်ဆန်လက်သဆုပ်စာရှိတယ်သူ့မှာရှိတဲ့အဲ့ဒီဆန်ကိုချက်ပြီးတော့မှသူ့နဲ့သားဘာမှသူ့အိမ်ထဲမှာစားစရာမရှိတော့ဘူးသူအမျိုးထဲမှာတောင်းတဲ့နေရာမရှိတော့ဘူးသူပဲညမှာသွားပြီးတော့မှသူနဲ့တာအတွက်စားစရာနော်တကူမှရှာလို့မရတဲ့အချိန်ကာလဖြစ်နေတယ်အဲ့ဒီတနတ်စာကိုချက်ဖို့မဟုတ်တပြားကိုနော်ချက်ဖို့ရန်ကြော်ဖို့ရန်အေလီမုဆုမကထိန်ခွေနေတယ်မရှိအဲ့မှာအေလိယရောက်နေတယ်ပိုက်ဆာဆာနဲ့နော်အေလိယရောက်နေတယ်ရီစာလေးနဲ့အေလိယနောက်နေတယ်အဲ့ဒီချိန်မှာကားလည်းမရှိဘူးနော်ဆိုင်ကယ်လည်းမရှိဘူးအေလိယကချီချီနဲ့တွားနေတာနော်ချီချီနဲ့တွားနေတာကျွန်တော်တို့ညနေ4 နာရီကနေချင်းလုံးခတ်တဲ့ခါမှာ6 နာရီခတ်တယ်ချင်းလုံးခတ်တဲ့လူကအဲ့ဒီ2 နာရီတော့မှရီမတဲ့ခါတောက်တာလေနော်ရီစာလည်းကျွန်တော်ဆိုမဲရမဲတောက်တာအေလိယလည်းရောက်လာတော့ជីသားစားတယ်မုဆုမရတယ်ကျွန်တော်အတွက်ជីတောက်ဖို့တစ်ခွက်ကိုမုဆုမမှာကျတော့ជីတော့ရှိပါတယ်တော့မုဆုမကအေလိယကိုတည်တယ်အဲ့ဒီជីတစ်ခွက်ခတ်ဖို့ရတွားနေတဲ့အချိန်မှာအေလိယကဘာပြောလဲမုဆုမရတယ်လက်တစ်ဖက်မှာအာတီးတယ်လက်တစ်ဖက်မှာငါစားဖို့မဟုတ်တလုံးလဲကြော်ပြီးပြပါသူဒေါသတော်ထွက်တယ်သူသားစိတ်နာတယ်သူဘာပြောတာလဲငါနဲ့တာဒီမုတ်ကိုကြော်ဖို့ရန်ဒီထင်းကိုနေတယ်ဆိုမှနေမသိဘူးလားနေမသိဘူးလားနော်ငါနဲ့တာနဲ့ဒီမှာလက်တဆုပ်စာပဲရှိတယ်အဲ့ဒီစာပဲငါတို့တာငါနဲ့တာနဲ့ကျမနဲ့တာနဲ့တီးဖို့ရမယ်စောင်းနေမယ်နေမသိဘူးလားလူမြတ်တဲ့လူဒီခက်ပြောတဲ့စကားတဲ့နေမသိဘူးလားရှင်းပဲနော်အဲ့လိုပြောမှာဒါပေမဲ့မုဆုမကအေလိယပြောတဲ့အတိုင်းမုတ်ကြော်ပြီးတယ်ရီတခွနဲ့လာတယ်အေလိယအစီမှာရီနဲ့မုတ်ကျွေးလိုက်တဲ့ခါမှာဘုရားခင်ကသူတို့ရဲ့အိမ်ထဲမှာအလုပ်လုပ်တယ်အာမင်မနေ့တိုင်းညတိုင်းမုဆုမရဲ့တားရဲ့အေလိယ3 ယောက်စားဖို့ရန်ဘုရားကအမင်းတန်ပဲမုတ်ဒီထမင်းဒီဟင်းဒီအမင်းတန်ပြင်ဆင်ပြီးတယ်အာမင်ဟာလေလုယာအဲ့ဒါဘာကြောင့်လဲအလိုတော်နဲ့နေတဲ့အချင်းကျွန်တော်တို့ရဲ့ယုံကြည်ခြင်းကအချင်းဒီပေါ်မှာမထားမဲနဲ့လူတယောက်မျက်နှာကိုထောက်ပြီးတော့မှကျွန်တော်ယုံကြည်ခြင်းကိုထားတဲ့အခါမှာကျွန်တော်တို့ယုံကြည်ခြင်းကမာယွန်တတ်တယ်လဲတတ်တယ်ပျက်စီးတတ်တယ်အဲ့ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့တက်ထက်မှာကျွန်တော်တို့ယုံကြည်ခြင်းကိုကျွန်တော်တို့ရဲ့နှုတ်ကပတ်တော်ပေါ်မှာထားဖို့နောက်ဆုံးအနေနဲ့ကျွန်တော်ဒီနေ့ကျွန်တော်ပြင်ဆင်ထားတာဘုရားဖွင့်ပြတဲ့ကျင့်ပိုက်ဒီကျွန်တော်မဲနာမဲကျွန်တော်ဘုရားပြောတဲ့စကားကိုကြားတဲ့အခါမှာကျွန်တော်နားလို့မရဘူးကျွန်တော်9 မိနစ်အချိန်ကိုပြန်ပေးပါပြီးတော့မှကျွန်တော်တို့ပွဲတော်သုံးဆောင်မှာဖြစ်တယ်နောက်ဆုံးကျင့်ပိုက်ဖြစ်တဲ့မာသဲကိုခန်းကြီးဆယ်လီရှေမာသဲကိုခန်းကြီးဆယ်လီကိုကျွန်တော်တော့ကြရအောင်မာသဲကိုခန်းကြီးဆယ်လီအငယ်20လောက်ကနေပေါ့နော်25ကနေပဲဖြစ်တဲ့ကျင်းစာမဖတ်တော့ဘူးအားလုံးကွန်ပျူတာထက်ကနေကြည့်ပါအဲ့မှာဘယ်သူရဲ့တက်တာလဲဆိုတော့ပီတရုနဲ့ယေရှု
예수 का ये पमा लाशो सिली पिंदलो लाशो त्वारे आया को चुनो तो यार पिटे 예수 का ये पमा लाशो रे आया को दिनी तपीरो दिका तुइदे अनोरे एमा बेतु का 예수 ने सकाप्यो डाले सुधा पीतयु का 예수 ने सकाप्यो दे कुडो का ये पमा लाशो ने दलो दिनी चुनो कुले कुडो थामा लानाय पुयान कुडो सी लानाय पुयान जानाय पुयान चुनो कु ये पमा लाशो ने दे अक्वें को चुनो कु पीबा पीतयु का तू कौन मसोना ले रे तू ने सिंबुआ का नहीं तू का ngapan alo de sipo ma lipo ma tu tekebe niyo niyo tu la de tu deu pi de to chang tu be do ma ta kha ma tu sipo ma tu ye chi dau ne lan to de so tu ba be tu ma le ma myan phu ba bu da pe me di ni pi ta yu ka yesu ko dai sipo ma lan shou chin ko ti de kha maဒီနေ့ရှိပြီးတယူလဲယေရှုကဲ့တော့ဘာဖြစ်တာလဲရှိပေါ်မှာလမ်းကြောက်ချင်းနဲ့လမ်းကြောက်ချင်းတဲ့တော့ကြောင့်ပိတာကပိတယုကဒါရှိကူတော့ကျွန်ုပ်ကိုတော့ထမှာတွားနိုင်ဘူးရန်ကျွန်ုပ်ကိုအမင်းပေးပါလားလို့နော်အမင်းပေးပါလားလို့ယေရှုပေါ်မှာပြောတဲ့အခါမှာယေရှုကလာခဲ့လို့ပြောပါတယ်तू यीशु प्योर है ताई नौका पढ़ो ताई यीशु प्योर थोड़े ताई योंजी पीरो मा लाके लो यीशु का तेने जीपो मा लांशो तमे लांशो या में ऐसा जमो तेन लिखा नहीं सेला पीरो मा चनो नाम लाबा लो यीशु का पीता उखोनी दे चिंमा तू ऐना योंजी चिन आची दे यीशु को म्याउची दे यीशु को ची पीरो मा यीशु प्योर है ताई तेने तू त्वाला रे खामा तू का शिपो मा लांशो तबारे मिशन तू लांशो तबदीली तू त्वाचिन लिली बहन दिनी जोंजी तू रिका भैया का तोंग लाबी इशनो त्वाचिन से पोला दे पीते युले लांशो लाबी शिपो मा लांशो तलाबी तभी भी लांशो लादे खामा तू का यीशु को मची रोबू तू बेनिया जिधर तचानिया को चिल्लाई दे तचानिया को चिल्ले कमा लीमों तंग लारे को बीते यू का मिल लाभी दिने में से चुनाव प्यार में दिने चुनाव तो ये मिल तू में या का प्यार खेमे दिने दिमाग से याव सीधाई मिल माने ये नौ से आना तेंजंग को मिल मार प्यार कमा से प्यार लम प्यार बुला प्यार चाहे व्यूवेरी no asia tangi tv di sak no chuno do youtube ka ni facebook ka ni mitu lwan phang pi lo ma chi na thong cha de sou thwai da la tke sou thwai de apye aya di ko chi de ka ma sou thwai de sai tong ma na de sai da de chu ri asia tong ma taw mi de lo si ba de tha ba do aida ko ye sanda be no aida ko ye sanda be तबे दिनी चुनौका बापियों चिनाले बिल्लुवे मिमानेंगा पियो ते आपे ब्यांगले मामूबू तबे दिनी ऐडी मिमानेंगा को भैया का ब्यांगले सीने दे हालेलुया हालेलुया दिनी चुनौतो मिमानेंगा तो सेप्या में ऐसा अजेताओ में ऐसा दुनिया ने सेसु में ऐसा चुनौतो दूटा पिरमा भैया को ची पिरमा यीशु को ची पिरमा मिमानेंगा तो दूटा मेजी जे सुतो ने कमा भैया का मिमानेंगा को ब्यांगले सीने दे पैसे पिटे Amen. Dini pita yu ka tu dau de be toa ni de. Yesu ko chi de. Yesu saka ko yong ni de ching ma. Tu chi po ma la shou tat de me shui. Ate nga se palong no. Ji po ma nga pa de kha ma. Ji po ma la ma shou tat de. Pita yu ka ate nga se ate chi de kha ma. Tu ji po ma la shou tat de kha ma. Tu e ma ta ma won ta de. Won ta de tu chwa ni de. Tuhan ini Yesus macam cinta bu, tercari aku cinta, oh silai, ngaku, siapa malas siapa dah, betukan ngaku miamal, oh no, ngaji pemalas siapa ni, betukan ngaku miamal, tu tuan cilabi, elu tu tercari aku mian cinta kama, baku menale, limong tay menale kama, tu ye ayong cori. अतुई खोरी जोंजी चिंका बापिला ले पेटवारे
ချက်ချင်းပဲရည်ထဲမှာကြက်လို့ကြက်လာတယ်အဲ့မှာယေရှုနော်ပေတရုကဘာပြောကိုတော်ကျွန်တော်ကိုနေပါဒီနေ့မဲ့ဆွေပေတရုရဲ့တက်တာမှာယေရှုပေါ်မှာသူတက်ယေရှုကိုမျက်မှောက်ပြုတ်တယ်ယေရှုပြောတဲ့အတိုင်းတို့ကယုံပြီးတော့မှထွက်လာခါမှာရေပေါ်မှာလမ်းလျှောက်နိုင်ပါတယ်ဒါပေမဲ့တခြားနေရာကိုကြည့်တဲ့အခါမှာသူကြားပါတယ်ရေထဲမှာနစ်မိတ်လိုက်တယ်နစ်မြုပ်လိုက်တယ်ဒီနေ့ဒီမှာယုံကြည်သူဒီလေဒီနေ့ကျွန်တော်တို့ရဲ့အာယုံပြုမဲ့အရာကတော့ဘုရားခင်ပဲဖြစ်တယ်အာမင်ကျွန်တော်အာယုံပြုမဲ့အရာကလေဝါကတိုင်းမှာတင်းနဲ့ကျွန်တော်တို့အတိခံပြီးတယ်ကျွန်တော်တို့ကမကောင်းမှန်တိလက်နဲ့အပိတဖိမှန်တိလက်နဲ့မကောင်းတော့လူစုဖိလက်နဲ့တိလက်နဲ့ကျွန်တော်ကိုယုံကြည်တယ်ကျွန်တော်ကိုလက်ခံတယ်ကျွန်တော်ကိုချစ်တယ်ယေရှုဖခင်ကိုကျွန်တော်မျက်မှောက်ပြုဖို့လိုတယ်အဲ့ဒါကြောင့်ကျွန်တော်တို့ယုံကြည်ခြင်းကနေ့ရက်တိုင်းမှာစက္ကန့်တိုင်းမှာအချိန်တိုင်းမှာဒီနေ့ကျွန်တော်တို့နိုင်ငံကြီးချင်းဒီပေါ်မဟုတ်ပဲနဲ့ကျွန်တော်မျက်နှာနဲ့လူအပီဘီနာဒီမယုံကြည်သူတွေအပြောက်စုပေါ်မှာမဟုတ်ပဲနဲ့ကျွန်တော်မျက်နှာနဲ့ယာတိသူပေါ်မှာမဟုတ်ပဲနဲ့ဒီနေ့အသက်ရှင်တဲ့ဖယားနှုတ်ကပတ်တော်ပေါ်မှာကျွန်တော်တို့အသက်တာစက္ကပ်ပြီးတော့မှကျွန်တော်ယုံကြည်ခြင်းကိုကျွန်တော်တို့ယုံကြည်ပြီးတော့မှအသက်ရှင်တဲ့ခါမှာဖယားတကူတော်ကိုကျွန်တော်တက်တာမှသိမြင်မှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ဒီနေ့အမတမရှိချီတယ်ကျွန်တော်ယုံကြည်ခြင်းကအသက်ရှင်တဲ့ဖယားခင်နှုတ်ကပတ်တော်ပေါ်မှာမတည်ဘူးဒီနေ့ရှက်ခိုင်ပြီးပေါ်မှာရက်တည်တဲ့ခါမှာရှက်ခိုင်ပြီးကနေတော့ကိုတခါတလေဆဲတတ်မယ်ပြောက်တတ်မယ်ဒီနေ့ဆွင်တန်းထောက်ဒီနောက်ကျတဲ့စေတနာရှိပြီးတဲ့ခန္ဓာမှုတော်မှမရောက်တည်ဘူးနော်အဲ့လိုပြောတဲ့ခါမှာလည်းကစိတ်နာတယ်နေပဲလှုပ်ပါလို့ပြောအောင်ပြောပါလိမ့်မယ်နေဖယားကသူ့ချစ်တဲ့သူမြတ်ကိုဆုံးမတယ်ဟာလေလုယာငါရက်တမကိုရက်တမတဲ့ကိုကျွန်တော်နေနောက်ကျတယ်တခါမှမပြောဘူးဘယ်တမတဲ့ကိုဖယားကြောင့်မလို့နေနောက်ကျတယ်တခါမှမပြောတဲ့တခါမှတော့မပြောဒါမဲ့အတင်းထောက်ဒီကိုခေါင်းဆောင်ဒီကိုဘောနော်ဝစစ်တမဒီကိုနောက်ကျတဲ့ခါမှာကျွန်တော်ဖုန်းခေါ်တယ်ဘယ်သူမှဆိုစကားဖုန်းခေါ်တယ်ပြောမှာပဲဘာကြောင့်လဲချစ်လို့အာမင်နားလည်တဲ့ကိုဘုရားကောင်းချီးပေးပါစေဟာလေလုယာဆိုတော့ဒီနေ့ကျွန်တော်တို့ရောက်ရှိတိုင်းပေါ့နော်ဒီနေ့2020တစ်အတွက်ဘုရားပြောတဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့မြို့ရှိချက်ပါတင်တော်မှာတင်တို့ရဲ့ပထမဆုံး2020ရဲ့လစာတည့်ရဲ့လစာကိုအဝတိတော်တင်နိုင်ကိုချပါပြီးပါဘုရားကကောင်းချီးပေးမယ်အာမင်မြို့ရှိချက်ပါဘုရားကကောင်းချီးပေးမယ်ဒီနေ့ဖယားနှုတ်ကပတ်တော်ပါကျွန်တော်တက်တာအသက်ရှင်ပြီးတော့မှတွာလာတဲ့ယုံကြည်သူဖြစ်နိုင်ဖို့အရောက်ရှိတဲ့ကောင်းချီးပေးပါစေအာမင်အားလုံးခရမတ်တက်ကြရအောင်